အားလုံးပဲမြင်ကြလားပါခင်ဗျာဒီနေ့ကျွန်တော်ပြောပြပေးမယ့်အကြောင်းအရာကတော့အနံမွှေးမွှေးလေးနဲ့ဟင်းခတ်အမွေးကြိုင်အဖြစ်သုံးနေကြတဲ့လေးညင်းပွင့်အကြောင်းပဲဖြစ်ပါတယ်လေးညင်းပွင့်ကကဘာပေါ်မှာကျွန်တော်တို့ antioxidant ဓာတုစန့်ကျင်ပစ္စည်းအမြင့်မားဆုံးပါဝင်တဲ့အစားအစာတွေထဲကတစ်ခုဖြစ်ပါတယ်သူကအရွယ်စားလေးကတင်းငယ်ပြီးမြဲသူ့ရဲ့ဆေးဘက်ဝင်ပုံကလုံးဝပြောမကုန်နိုင်အောင်ပါပဲအဲ့တော့ကြောင့်ဒီနေ့ဒီဗီဒီယိုမှာလေးညင်းပွင့်ရဲ့အစွမ်းတွေကိုဘယ်အချက်မှမကြံစေဘဲနဲ့တေးချာချာရှင်းပြပြောပြပေးသွားမှာပဲဖြစ်ပါတယ်လေးညင်းပွင့်လို့ပြောလိုက်ပြီဆိုတာနဲ့သွားနဲ့ကတွင်ကျမ်းမာရေးကိုအရင်ဆုံးပြောရမှာပဲဖြစ်ပါတယ်သွားကြိုက်ခြင်းကိုသူကချစ်ချင်းတက်တာစီလိုပဲဖြစ်ပါတယ်လေးညင်းပွင့်မှာကျွန်တော်ယူဂျီနော်လို့ခေါ်တဲ့တဘာဝထုံစေရဲ့ဆေးပါဝင်ပါတယ်သွားကြိုက်တဲ့အခါမှာလေးညင်းပွင့်ကိုကြိုက်ထားတာဒါမှမဟုတ်လေးညင်းစီကိုကျွန်တော်ဂုံးလေးနဲ့တို့ပြီးတော့ဒီသွားနာတဲ့ဒီသွားကြိုက်တဲ့နေရာကိုထည့်ထားမယ်ဆိုလို့ရှင်တော့နာကျင်မှုကိုချစ်ချင်းတက်တာစေမှာပဲဖြစ်ပါတယ်ပြီးတော့ကျွန်တော်ကတွင်နဲ့နန္တာကိုပျောက်စေတယ်ပေါ့နော်သူကကတွင်တွေကဗဒီယာတွေကိုတေစေပြီးတော့အနံ့ကိုသူကမှုေးပြက်စေမှာပဲဖြစ်ပါတယ်ကတွင်တွေကရောင်ရမ်းမှုတွေကိုသူကရောကြစေပြီးတော့ဒီတဖုံးတွေးရတာတွေကိုလည်းကာကွယ်ပေးပါတယ်ပြီးတော့ကိုခံအားစနစ်အရန်ကောင်းတယ်လေးညင်းပွင့်ဟာကျွန်တော်သွေးဖြူဆဲတွေထွက်ရှိမှုကိုအားပေးရဲ့အတွက်ခန္ဓာကိုယ်ရဲ့ကိုဝင်လာမဲ့ယောဂပိုးမွှားတွေကိုသူကတိုက်ထုတ်ပေးပါတယ်ခန္ဓာကိုယ်ရဲ့ဆဲတွေပျက်စီးတာကိုကာကွယ်ပေးလို့သူကအရွယ်တင်နုပြိုစေုံနဲ့မကပဲနဲ့ကင်ဆာဆဲဖြစ်ပေါ်မှုတွေကိုလည်းဟန်တာပေးနိုင်ပါတယ်လေးညင်းပွင့်ဟာကျွန်တော်အစာချေအင်ဇိုင်းတွေကိုသူကပို့ပြီးတော့ထွက်စေပါတယ်ဘိုက်ကယ်တာလေပွားတာနဲ့အစာမကြေတာတွေကိုချစ်ချင်းတက်တာစေပါတယ်နောက်တစ်ခုကကျွန်တော်အစာအိမ်နာကိုသူကကာကွယ်ပေးပါတယ်လေးညင်းပွင့်ဟာအစာအိမ်နာရံမှာရှိရဲ့ဒီအချွဲဒီအမေးလွှာလေးတွေကိုပုံမူထူစေပြီးတော့အစာအိမ်အက်ဆစ်ကြောင့်အနာဖြစ်တာကိုလည်းသူကကာကွယ်ပေးပါတယ်နောက်တစ်ခုကကျွန်တော်ခီးသွားလို့ရှိရင်မူးတာပဲဖြစ်ဖြစ်ပြုတ်အန်ကျင်တာပဲဖြစ်ဖြစ်ဒီလေးညင်းပွင့်ကိုဝါးစားပေးလိုက်တာနဲ့ချစ်ချင်းတက်တာစေမှာပဲဖြစ်ပါတယ်လေးညင်းပွင့်ဟာကျွန်တော်တို့အသေးမှာအစီဖုံးတာနဲ့အသေးရောင်ရမ်းတာကိုလည်းလျှော့ချပေးပါတယ်ပြီးတော့ကျွန်တော်အယိုးတန်ပါစီနောက်တစ်ခုကျွန်တော်လေးညင်းပွင့်ကအယိုးပွားယောဂါကိုလည်းသူကကာကွယ်ပေးပါတယ်နောက်တစ်ခုကျွန်တော်ပေါ့နော်တွေးသွင်းတကြားဓာတ်ကိုသူကထိန်းညင်ပေးလေးညင်းပွင့်ကသူတွေးတဲ့ကတကြားဓာတ်ကိုဒီဆဲရီစီကိုသူကရအောင်ကူညီပေးရဲ့အတွက်စီးချိုသမားတွေအတွက်အထူးတင့်လျော်ပါတယ်နောက်တစ်ခုကျွန်တော်နှာစီးချောင်းဆိုးဖြစ်ပြီးဆိုလို့ရှင်တော့လေးညင်းပွင့်ကိုကျွန်တော်ရင်တွေရဲထည့်ပြီးတော့အခိုးမွေကိုရှူပေးလို့ရှင်နှာပိတ်တာနဲ့လေချောင်းတာကိုချစ်ချင်းတက်တာစေပါတယ်နောက်တစ်ခုကကြတော့ဒီအမျိုးသားတွေအတွက်ပါအင်အားပြည့်ဝစေပြီးတော့ဒီဟော်မုန်းဓာတ်ကိုမျှတစေရဲ့အစွမ်းသူ့မှာရှိပါတယ်လေးညင်းပွင့်ဟာအကြိုက်ခဲပျောက်စေပါတယ်ခေါင်းကိုက်တဲ့အခါမှာလေးညင်းစီလေးကိုနှစ်ထင်မှာကျွန်တော်တို့လိမ့်ပေးပြီးတော့နှိပ်ပေးမယ်ဆိုလို့ရှင်တော့တွေးလေပတ်မှုကောင်းပြီးတော့ကျွန်တော်ခေါင်းကိုက်တာကိုချစ်ချင်းတက်တာစေမှာပဲဖြစ်ပါတယ်ကျွန်တော်ဘသူတွေစားတင်ပြီးတော့ဘသူတွေရှောင်ရမလဲဆိုလို့ရှင်တော့ကျွန်တော်သွားကြိုက်တဲ့လူတွေအစာမကြေဖြစ်တဲ့လူတွေကိုခံအားနေတဲ့လူတွေစီးကြိုရှိတဲ့လူတွေကဒီလေးညင်းပွင့်ကိုစားသုံးလို့ရပါတယ်တတိထားပြီးတော့စားရမယ့်လူတွေကသွေးကျဲစီသွေးကြစီတောက်နေတဲ့လူတွေပါလေးညင်းပွင့်ကသွေးကျဲစီရဲ့အာနိသင်ရှိတဲ့အတွက်ဒီခွဲစိတ်ဖို့ရှိတဲ့လူတွေဒါမှမဟုတ်သွေးကျဲစီတောက်နေတဲ့လူတွေကဆရာဝန်နဲ့တိုင်ပင်ပြီးတော့တေချာစားပြီးဖို့အကြံပြုပါတယ်ကျွန်တော်ကလေးငယ်တွေအတွက်ကတော့ကျွန်တော်လေးညင်းစီကအရန်ပြင်းတဲ့အတွက်ကလေးငယ်တွေရဲ့အရေးပြားကိုဓာတ်ရိုက်လိမ့်တာကိုရှောင်ကျင်ပါပြီးတော့ကိုဝင်ဆောင်တဲ့နိုးတိုက်မိခင်တွေအတွက်ဆိုလို့ရှင်တော့ဟင်းခန့်ယုံလောက်ပဲစားတင်ပြီးတော့ဆေးအဖြစ်အများကြီးစားတာမျိုးတော့မလုပ်သင့်ပါဘူးအဓိကတော့ကျွန်တော်တို့ပေါ့နော်လေးညင်းပွင့်ကိုရေနွေးချမ်းတဲ့ကိုထဲတောက်တာဟင်းနဲ့ထဲချက်တာဒါမှမဟုတ်တစ်နေ့ကိုပေါ့နော်တစ်ပွင့်နှစ်ပွင့်လောက်ဝါးစားပြီးတာကဒါအကောင်းဆုံးပါပဲเนาะအလွန်ကျွံမစားပါနဲ့တစ်နေ့ကိုအများကြီးစားလို့ရှိရင်အသေးကိုသူကထိခိုက်စေနိုင်ပါတယ်လေးညင်းစီကိုဓာတ်ရိုက်မတောက်ရဘူးလေးညင်းစီကအရန်ပြင်းထန်တဲ့အတွက်ရေဒါမှမဟုတ်တခြားစီနဲ့ရောပြီးပါပဲအသုံးပြုလို့ရမှာပဲဖြစ်ပါတယ်လေးညင်းပွင့်လေးတပွင့်ဟာတင်းငယ်ပေမဲ့သူ့မှာပါတဲ့ဆေးဆန်းတွေကတော့လူတစ်ကိုယ်လုံးကိုကာဝယ်ပေးနိုင်ပါတယ်ဒါပေမဲ့တန်စီလွန်ဘေးဆိုတာကိုတော့အမြဲတတိရှိဖို့လိုအပ်ပါတယ်ကျမ်းမာရေးအတွက်အထောက်အကူပြုအောင်စနစ်တကျအသုံးပြုတတ်ဖို့လည်းလိုပါတယ်ကိုယ့်ရဲ့ကျမ်းမာရေးကိုတဘာဝပေးရဲ့လက်ဆောင်တွေနဲ့ GU site ဈေးနိုင်ဖို့အတွက်ကျွန်တော်မျှဝေပေးခြင်းဖြစ်ပါတယ်အဲ့ဒါကြောင့်လေးညင်းပွင့်ရဲ့အစွမ်းတွေကိုအားလုံးပဲသိရှိသွားလိမ့်မယ်လို့မျှော်လင့်ပါတယ်လေးညင်းပွင့်ကိုဘယ်နေရာတွေမှာသုံးလေးရှိရဲဆိုတာကိုလည်းကျွန်တော်ရဲ့မိတ်ဆွေတွေ comment မှာပြောခဲ့ပ
ပေးပါအောင်ဒီဗီဒီယိုကိုလူတိုင်းသိအောင် share ပေးခြင်းဖြင့်ကူညီပါအားလုံးပဲတဘာဝစေဘက်ဝင်တွေအသီးနှံတွေနဲ့အားလုံးစားပြီးတော့ကျမ်းမာကန်ဆွမ်းတဲ့ခန္ဓာကိုယ်ကိုရရှိပါစေလို့ဆုမကောင်းတောင်းပေးလိုက်ပါတယ်နောက်ဗီဒီယိုမှာတွေ့ပါမယ်အားလုံးပဲကျေးဇူးတင်ပါတယ်